ကနေ့ဖြစ်ရှိနေတဲ့နိုင်ငံရေးအခြေအနေနဲ့ကရင်ဒေါ်လာရေးရဲ့လျှောက်လန်းရမယ့်ခရီးဟာတချို့နေရာတွေကတစ်ဆုံမှုရှိတယ်လေအဲ့တော့ကျွန်တော်တို့ပထမပိုင်းက NCA ကိုကျွန်တော်တို့အခြေခံပြီးသွားနေတာ哦သွားနေပြီမဲ့အခုလိုပဲစစ်အာဏာရှင်အစိုးရကအာဏာသိမ်းလိုက်တဲ့အခါကျတော့အခြေအနေကတမျိုးပြောင်းသွားတာ哦 NCA နဲ့ဆက်သွားလို့လည်းမရဘူးဒါမဲ့ NCA ကိုလည်းပြစ်ပယ်လို့မရဘူးဒါကျွန်တော်ဟိုတခုအနေနဲ့ပေါ့လေနိုင်ငံရေးပြစ်မှတ်တခုအနေနဲ့ကျွန်တော်ထားရမှာအဲ့တော့ဒါပေမဲ့အခုရှိနေတဲ့လမ်းကြောင်းပေါ်မှာတော့ကျွန်တော်တို့ကမလုပ်ရမလဲအဲလုပ်ရမယ့်ဟာအမျိုးမျိုးတွေးခေါ်စရာတွေဖြစ်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒီဖြစ်ရှိနေတဲ့အနေအထားပေါ်မှာပဲဒီနိုင်ငံရေးတိုက်ပွဲကိုကျွန်တော်တို့ကြာနေအင်အားစုတွေနဲ့ပေါင်းပြီးမှကျွန်တော်လှုပ်ဆောင်သွားဖို့ပဲလိုပါတယ်ဒီလိုမလုပ်ရင်ကျွန်တော်တို့ရဲ့လမ်းပေါက်ကိုကျွန်တော်ဖွင့်လို့ရမှာမဟုတ်အဲ့ဒါကျွန်တော်တို့ KNU ရဲ့ဒေါ်လာရင်းလမ်းကြောင်းကိုပွင့်အောင်အဲ့ဒီတခြားအင်အားစုတွေနဲ့ပေါင်းပြီးမှနီလန်တစ်ခုကိုကျွန်တော်ရှာပြီးလှုပ်သွားဖို့ပဲလိုပါတယ်အဲ့လိုမှပဲရမယ် KNU စတင်ဖွဲ့စည်းရရပဲမတူကွဲပြားမှုတွေကရှိခဲ့တာဟုတ်ဒါကတော့ကျွန်တော်တို့အတွက်သိမဆမ်းပါဘူးเนาะအဲ့ဒီနောက်တစ်ခါတော်လိုင်းပုံပေါက်လာတော့လည်းမတူကွဲပြားမှုတွေကရှိလာတာပဲမဆမ်းတော့မဆမ်းပါဘူးဒါပေမဲ့တော်လိုင်းသမိုင်းရေးစီကြောင်းကတော့သူ့ဘာသူသွားလျက်သွားနေတာပဲတော့ဒီဟိုကွဲပြဲတယ်ပဲပြောပြောပေါ့ဗျာအယူဆမတူကြတယ်ကတော့သူ့ဘာထွက်သွားပြီမဲ့ပင်မရေးစီကြောင်းကတောက်လျှောက်သွားနေတာပဲဒီခဏလေးဒီတိုင်းပါပဲเนาะကျွန်တော်တို့ဒီမြမရေစီချောင်းကတော့တောက်လျှောက်သွားနေတာပဲအယူဆမတူသူတွေဘာတွေကတော့ဒါကရှိတယ်လေအဲ့တော့ကျွန်တော်တို့ကအရေးကြီးတာကကျွန်တော်အယူဆမတူသူဖြစ်စေတူသူဖြစ်စေဒါတွေကိုပူပေါင်းပြီးမှပူပေါင်းပြီးကျွန်တော်ဆောင်ရွက်သွားဖို့ကအရေးကြီးတယ်ဟောသူများပြောနေကြစကားအတိုင်းဆိုတော့ unity and diversity ပေါ့နော်အဲ့တော့မတူကွဲပြားမှုတွေကိုပူပေါင်းပြီးမှကျွန်တော်ဆက်လက်ကြီးသွားသွားဖို့ပဲအရေးကြီးပါတယ်အဲ့လိုလုပ်ရင်ရနိုင်ပါတယ်။နော်တော်လာကြီးကဟိုပန်းခင်းတဲ့လမ်းမမဟုတ်ပဲဗျာ။အများအားအတိအဆုပ်တွေနဲ့အများကြီးရှိတာ哦။တစ်ဖက်ကလည်းကျွန်တော်ယင်ဆိုင်ရတဲ့ရန်သူကလည်းပုံသာအမျိုးမျိုးရှိနေတာ哦။ဒီစေအာနာရှင်ပြီးသွားရင်လည်းနောက်တော့ဘာယင်ဆိုင်ရအောင်မယ်ပြောလို့မရဘူးလေ။ကျွန်တော်တို့ကပြန်လဲစုစည်းပြီးမှတူညီချက်တစ်ခုကိုယူပြီးကျွန်တော်သွားရင်ဖြစ်နိုင်ပါတယ်။နော်အဲ့ဒါရပါတယ်။ဆက်သွားနိုင်ပါတယ်။เออดิคะนี่หน่วยอุดอลลาร์ยีปอปอกกระด้วยลุงเหงรีเนี่ยโหอ่ะผิดทุมุก็တော့ကျွန်တော်သူတို့ကိုတော့ဘာမှမပြောလို့ပါဘူးလူငယ်တွေရဲ့စိတ်ဓာတ်ကတက်ကြွတယ်အမှန်တရားလူလာတယ်ဒီပုံမှာသူတို့အသက်ပြေးပြီးလှုပ်ဆောင်ခြင်းတယ်အဲ့ဒါဗီမဲ့သူတို့ကိုတော့ကျွန်တော်ပြောခြင်းတာကတော့နှလုံးသားခံစားချက်နဲ့လောက်တော့မဟုတ်ပဲနဲ့အုံနောက်နဲ့ဆင်ခြင်သုံးသပ်ပြီးမှလှုပ်မယ်ဆိုရင်ပို့ပြီးမှကောင်းတယ်လို့တော့ပြောခြင်းတယ်အဲ့တော့ဒီခဏနော်ကျွန်တော်တို့ဘူကောက်ပွဲမှာအာနာရပြီမဲ့เนาะဟိုလူလူထောက်ကမှုနဲ့တက်လာပြီမဲ့ဒီကနေ့အာနာမရှိဘူးဖြစ်နေတဲ့ NLD เนาะအစိုးရအဲ့ဒီကနေသူကနေဆင်ပေါ်လိုက်တဲ့เนาะအခု NUG ခေါ်တဲ့ညွန့်ပေါင်းအစိုးရတို့ဟာတကယ်ကသူတို့ဘက်ကအမှန်တရားတွေအများကြီးရှိတယ်ဗျသူတို့ဘက်ကအမှန်တရားတွေအများကြီးရှိတယ်ဒါပေမဲ့เนาะကျွန်တော်တို့ကနီးပြူဟာဘိုင်းမှာညံ့ဖြစ်ရင်တော့အဲ့ဒါကရှုံနေရင်လည်းရှုံနေသွားမယ်ဒါမှမဟုတ်လဲဗမာပြည်ရဲ့ငြိမ်းချမ်းရေးအခြေအနေကကြာရင်လည်းကြာသွားမယ်အဲ့ဒါပဲကျွန်တော်ပြောလို့တယ်စစ်အာဏာရှင်ဘက်ကတော့ပြောရမယ်ဆိုရင်သူတို့ကလူထုကိုတတ်တယ်ရွာတွေမီးရှို့တယ်လူစုပစ္စည်းတွေကိုဖျက်ဆီးတယ်နေရာတိုင်းမှာလက်နဲ့အာကိုးနဲ့လှုပ်တယ်ဆိုတော့သူကဘလောက်ပဲအင်းနဲ့အားနဲ့လှုပ်လို့နော်လက်တလုံးမှာတော့သူကနိုင်တယ်လို့ပြောထားပေမဲ့အာဏာထိန်းထားနိုင်ပေမဲ့ရရှိလာတဲ့ခါကျရင်လူသူရဲ့အော်နှလုံးကနာလာပြီးမှအကယ်၍သူမလွဲတာလို့တော့ရွက်ကောက်ပွဲပြလို့ရအောင်ရပေးပြီးရသေးပြီမဲ့တော့ရနိုင်ပြီမဲ့ဒါပေမဲ့သူ့ကိုမဲထဲကြတော့မှမဟုတ်အဲ့ဒါကတော့ကျွန်တော်ရှစ်ကောင်စီကိုကျွန်တော်နည်းနည်းပြောချင်တယ်ဘာဆိုတော့အခုသူတို့ရဲ့လုံပုံတွေကအားကြီးလွန်လွန်သွားပြီနော်ကိုယ့်ရဲ့ပြည်သူကိုရန်သူလို့သဘောထားပြီးလှုပ်တာတွေဖြစ်လာတာ
အဲ့တော့အဲ့ဒါတွေကသူ့ရဲ့အားနည်းချက်ပဲလက်တလုံးမှာ तू ထိန်းသားနိုင်တယ်လက်ပေမဲ့ရေရှိမှာ तू မရနိုင်ဘူးရေရှိမှာဒီတိုင်းသာဆက်လို့ရင်တိုင်းပြည်ဘန္တာငွေတို့ဘာလို့ဆိုတာအများကြီးရှိတယ်ဒါဒီရှုံးနေအဲဒါဒီနဲဝါတိုင်းပြည်ဘန္တာငွေမရှိတော့ရင် तू ဘာနဲ့လုံးမလဲအဲ့တော့တိုင်းပြည်ရောင်းစားရုံရှိတာပေါ့အဲ့တော့ကျွန်တော်ကတော့အမြဲပြောပြောနေကြရှိတယ်ဗျာနော်အဲ့ဒီ NLD ကိုရောစစ်ကောင်စီကိုရောနော်တိုင်းသူပြည်သားတွေကိုကျွန်တော်ဒီပုံစံနဲ့တယောက်နဲ့တယောက်ကနော်ဗတ်ပြန်ကြားပြန်အနံ့ရလိုက်လှုပ်လိုက်ဆိုအဲ့လိုဒါဖြစ်နေမယ်ဆိုရင်တော့ဒီတိုင်းပြည်ကဗိုလ်ချုပ်အောင်ဆန်းပြောတဲ့နိုင်ငံတစ်ခုနိုင်ငံကိုဖြစ်သွားမှာပဲလို့ကျွန်တော်ကတော့ပြောရင်လည်းဒါဗိုလ်ချုပ်အောင်ဆန်းပြောတဲ့နိုင်ငံဆိုတော့သိပါတယ်ကျွန်တော်မပြောရင်ပါဘူးနော်ဟုတ်ကဲ့ဒါပဲဟုတ်ကဲ့ဒါအသိအရေးကြီးပါတယ်အနာဂတ်ကိုဘယ်လိုသွားကြမလဲဒီလိုဒါကိုအာနာရလိုက်ကိုရဲ့အတိုက်ခံအုပ်စုကိုဖိလိုက်တစ်ဖက်ကလည်းအာနာရလိုက်တစ်ဖက်ကသူ့ရဲ့အတိုက်ခံအုပ်စုကိုဖိလိုက်ဒီလိုင်းသွားရင်တိုင်းပြည်ရမရအောင်အဲ့တော့ကျွန်တော်တို့ကတကယ်ကိုเนาะအခုရှုတောင်းကကြည့်ရမှာကတိုင်းပြည်ရဲ့အနာဂတ်ကိုเนาะကောင်းမွန်အောင်ကြည့်ရှုရမယ်ပြည်သူလူထုရဲ့ဘဝငြင်းငြမ်းတရားစွာနဲ့ဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုကြိရှိရမယ်ဒီပုံစံနဲ့သွားမှရမယ်ဒီပုံစံနဲ့မသွားရင်ကျွန်တော်တို့မရနိုင်ဘူးเนาะအဲ့တော့မင်းတို့အာဏာရတော့ငါတို့ဖိနှိပ်တာငါတို့အာဏာရတဲ့ခါမင်းတို့ငါတို့ဒီလိုပြလုပ်မယ်ဆိုရင်တော့ဒီတိုင်းပြည်ကတော့ပျက်စီးမှာပဲเนาะဗိုလ်ချုပ်အောင်ဆန်းပြောတဲ့နိုင်ငံဖြစ်သွားမှာပဲအဲ့တော့ကျွန်တော်တို့ကဖိရမှာဒီကနေ့ဖြစ်ရှိနေတဲ့ KNU ရဲ့လမ်းစဉ်ကိုပြောရင် KNU ရဲ့လမ်းစဉ်ကမှန်ပြီးသားပဲဗျာမှန်လို့လဲကျွန်တော်တို့ဒီလောက်ထိ83နှစ်ဒီရပ်တည်နိုင်တာလမ်းစဉ်မှားနေရင်ဒီစီရပ်တည်နိုင်ပြတ်တာကြားလာပြီเนาะအဲ့တော့ကျွန်တော်တို့ကပြောကျင်တာကဒီအခြေအနေကိုကျွန်တော်တို့ကဆုတ်ကင်ပြီးမှနီးဗျူဟာအပိုင်းမှာကျွန်တော်တို့ကနည်းနည်းလုံမယ်လို့ကျွန်တော်မြင်နေဗျနီးဗျူဟာညံ့ဖြစ်နေတော့မဟာဗျူဟာရဲ့ရှေ့သွားရမယ့်ခီးကိုတစ်ဆုတ်မှုတွေဖြစ်စေတယ်အဲ့ဒါကကျွန်တော်တို့ KNU တူဦးလည်းမဟုတ်ဘူးဗမာပြည်မှာရှိတဲ့နိုင်ငံရေးသမားအားလုံးနိုင်ငံရေးပါတီအားလုံးကလည်းဒါကိုသိရှိထားဖို့လိုတယ်နော်အဲ့တော့ကျွန်တော်တို့80ရှောက်ရမယ့်ဟာကကျွန်တော်ကနီးဗျူဟာအပိုင်းကိုပဲကျွန်တော်အထူးပြောချင်တယ်ဘာကြောင့်မို့လဲဆိုတော့မော်စီတုံးပြောခဲ့တာရှိတယ်ဗျာဒီထမင်းပကံတဲကထမင်းကိုငါအကုန်စားမယ်အဲ့ဒါကမဟာဗျူဟာဒါပေမဲ့လက်တွေစားတဲ့ခါကျတော့တလုတ်ချင်းတလုတ်ချင်းတလုတ်ချင်းစားရတာအဲ့ဒါကနီးဗျူဟာအဲ့မဟာဗျူဟာနဲ့နီးဗျူဟာပြောရမယ်ဆိုရင်ဟိုအဆင်ပြေမှုရှိတယ်ဆိုရင်ကျွန်တော်တို့ကစောစောစစီအမွေရမှာပဲနော်တိုင်းပြည်ကြီးငြိမ်းချမှာပဲဖက်ဒရယ်ဒီမိုကရေစီနိုင်ငံကြီးတည်ထောင်နိုင်မှာပဲအဲ့တော့အဲ့ဒါအခုကနီးဗျူဟာဘိုင်းဒီမှာကျွန်တော်တို့ကညံ့နေတယ်လို့ကျွန်တော်မြင်တယ်နော်နီးဗျူဟာဘိုင်းညံ့နေဆိုမဟာဗျူဟာကိုတော်တော်ထိကြိုက်တယ်ထိကြိုက်တယ်ဆိုတော့အဲ့ဒီမှာကိုယ်ထဲမှာအငင်းပွားမှုတွေဖြစ်လာတယ်ခင်ဗျာစောစောကပြောလို့ဟိုပါပေါ့ကွဲလွဲမှုတွေဖြစ်ပေါ်လာတာဒါအရေးကြီးတယ်ဒါကြောင့်ကျွန်တော်က KNU ဟာနီးဗျူဟာအပိုင်းမှာအခြေအနေနဲ့ကိုက်ညီအောင်ကျွန်တော်တို့လှုပ်သွားနိုင်ဖို့ဟာအရေးကြီးတယ်เนาะအဲ့တော့အဓိကပြောရင်တော့ကျွန်တော်တို့တကယ်အကမဟာဗျူဟာပေါ့ဗျာအနည်းပေါင်း50တရာတိကိုမြင်တတ်တဲ့အတွေးခေါ်နဲ့ကိုယ့်ရဲ့မဟာဗျူဟာကိုချပြီးအဲ့ဒီမဟာဗျူဟာအောင်မြင်ဖို့အတွက်နီးဗျူဟာကိုကျွန်တော်ထောင်ရွက်သွားမယ်ဆိုရင်ကျွန်တော်ဒီတိုင်းပြည်ကညံ့ညမှာပဲဒါပေမဲ့ KNU တူဦးရဲ့လှုပ်လို့မရဘူးဗျအခုဖြစ်နေတာတိုင်းပြည်ရဲ့အခြေအနေကအဲတခြားနိုင်ငံရေးပါတီအဖွဲ့အစည်းတွေကလည်းရှိတယ်တစ်ဖက်ကလည်းစစ်ကောင်စီကရှိနေတယ်အဲ့ဒါဒီလူတွေပါအားလုံးကနားလည်မှကျွန်တော်ချောချောချူချူနဲ့ကျွန်တော်တို့ Federal Democracy နိုင်ငံကိုထူထောင်နိုင်မှာတိုင်းပြည်ကအဲ့ဒီအချိန်မှာညံ့ညမှာညံ့ညမီဆိုရင်ပညာရေးစီးပွားရေးတွေနဲ့အဖက်ဖက်ကလူမှုရေးတွေပါတိုးတက်ပြီးမှဒီတိုင်းပြည်ကပြန်လည်ပြီးမှဟိုးအရင်ကလိုเนาะရှေ့တန်းရောက်တဲ့နိုင်ငံတခုဖြစ်သွားဖို့ရှိတယ်အလားလားเนาะဒါကြောင့်ကျွန်တော်ကတော့ပြောချင်တာတော့ပြန်လည်စဉ်းစားကြပါပြန်လည်စဉ်းစားကြပါအဲ့တော့အာကာတတွေထားပြီးမှမင်းအာနာယရုံးကငါ့ကိုဒီလိုလှုပ်ခဲ့တယ်ငါအာနာယမင်းဒီလိုလှုပ်မယ်ဆိုတဲ့ဘာတပြန်ကြားပြန်စိတ်ဓာတ်တည်နေဆိုရင်တိုင်းပြည်ကနင့်လာတယ်ပြည်သူလူထုကြီးကဘယ်တော့မှချမ်းသာချမ်းသာဘယ်တော့မှမဟုတ်ဘူးဆင်းရဲဒုက္ခနဲ့စိတ်တည်ညစ်ဘဝတွေနင့်လာ
နော်မတိုးတက်တော့ဘူးအဲ့တော့ကျွန်တော်အားလုံးကိုပြောချင်တာကတိုင်းပြည်ရဲ့မျက်နှာကိုကြည့်ပါတည်သူလူထုရဲ့မျက်နှာကိုကြည့်ပါနော်တိုင်းပြည်ကဆုပ်ယုပ်ကြဆင်းသွားရင်ဆိုရင်မကောင်းပါဘူးပြည်သူလူထုထိခိုက်နစ်နာတယ်ဆိုရင်လည်းမကောင်းပါဘူးဒါကိုပဲကျွန်တော်ပြောလို့တယ်ကျွန်တော် KNU အနေနဲ့ကတော့မာဗျူဟာချထားတာကမှန်ကန်ပြီမဲ့နိဗျူဟာအပိုင်းဒီမှာတချို့ကအာဏာချက်ရှိတယ်အာဏာချက်ရှိတဲ့ပုံမှာပဲဒီလိုတစ်ဆုပ်နေတယ်ခက်တာက KNU ကြီးပဲမဟာဗျူဟာနိဗျူဟာနဲ့လှုပ်သွားပြီမဲ့တခြားနိုင်ငံရေးပါတီအဖွဲ့အစည်းတွေကလည်းထောက်ဝင်လာလို့ရှိရင်အဲ့ဒါကရှုပ်ပြာတော့ကိုယ်ထဲမှာအခုဒီတည်းမဲ့ဖြစ်တယ်လေဆေးအာဏာရှင်ဟိုရုပ်ောက်ပွဲရအနိုင်ရရှိတဲ့ NLD ကနိုင်ရသားနဲ့အတူရမပြရပဲစစ်ကောင်စီကအာဏာသိမ်းလိုက်တယ်ပြန်လိုက်တော့အဲ့ဒီ NLD ကပုံကိုယ်ရတခါကျွန်တော်နေမိတော့အကုန်လုံးရောက်ကုန်တယ်ရောက်ကုန်တော့ဓာကြီးကလည်းကျွန်တော်လက်မခံလို့မရဘူးသူကအမှန်တရားကိုအဲ့တော့လက်ခံပြန်တော့စစ်ကောင်စီကကျွန်တော်တို့မကျေနပ်ဘူးအဲ့လိုကျွန်တော်တို့ကဘေးရနံကြဖြစ်နေတာဒါကိုချေချောမောမောဖြစ်နိုင်အောင်ကျွန်တော်တို့ကချိန်ကူချာညှိပြီးကျွန်တော်တို့အဆင်ပြေလို့သွားနေကြတာအဲ့တော့နင်းမြူပါမှာအဲ့ဒီညမှာကွဲလွတ်ချက်တွေရှိတော့တယောက်နဲ့တယောက်နော်ဟိုအယူဆခြင်းမတူအဲ့ဓာတွေဖြစ်တာဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကတော့အယူဆမတူတဲ့အရာတွေကိုစုစည်းပြီးမှညီညွတ်မှုယူပြီးမှကျွန်တော်ဆက်လက်ကြည့်တဲ့သွားမယ်နော်တိုင်းပြည်ကိုဖွဲ့ရဒီမိုကရေစီနိုင်ငံစစ်စစ်ရရှိအောင်ကျွန်တော်ဆောင်သွားမယ်သွားရမယ့်ခရီးကတော့တော်တော်လေးကြာပါဦးမယ်ဒါပေမဲ့စိတ်ကြည်စွဲရှိဖို့လိုတယ်ဒါကြောင့်လူငယ်တွေကိုပြောချင်တာကဒီမပြီးဆုံးသေးတဲ့ပမာပြည်ရဲ့ပြဿနာတွေကိုဆက်လက်ပြီးလူငယ်တွေကဆောင်ရွက်သွားဖို့ဟာတို့မှာတမိုင်းမေးတာဝန်ရှိတယ်ရှိတဲ့နေရာမှာအရင်အရင်ကဖြစ်ခဲ့တဲ့အမားမျိုးတွေကိုမဖြစ်အောင်လူငယ်တွေကသင်ကားသာယူပြီးမှကောင်းတဲ့ကောင်းမှန်တဲ့မှန်เนาะဒီနီလာနေကိုရှာပြီးမှလုပ်သွားကြပါလို့လူငယ်တွေကိုလည်းကျွန်တော်အထူးပြောလိုပါတယ်